Hello အားလုံးပဲမင်္ဂလာပါဇင်မီ vlog ကနေကြိုဆိုလိုက်ပါတယ်ဟန်နွိုင်းကနေမနေ့စောစောထွက်လာပြီးတော့ဟာလုံးဘေးကိုသွားနေတာပေါ့ကွာဒါကတော့ခဏနားတဲ့အချိန်လေးမှာ coffee တောက်တာပေါ့နော်ယူပဒါနပါပြီးတော့ဆက်ပြီးတော့ထွက်ပါတယ်စိတ်ကန်းကိုရောက်ပါပြီအခုတော့စီးမဲ့ဘုတ်စီကိုသွားနေတာပါဒီလိုမျိုးတင်မော်ကြီးတွေနဲ့လည်းညအိတ်ခီးစင်တွေရှိပါတယ်ကျမတို့ကတော့ဒါနေချင်းမြန်မဲ့သွားတာပေါ့နော်ရှုခင်းတွေကိုစပြီးတော့မှမြင်ရပါပြီသွားတဲ့တစ်လျှောက်လုံးမှာဒီလိုကြောက်တောင်တွေကိုတောက်လျှောက်တွေ့ရတာပေါ့နော်ဘလို့တင်စားရမလဲဆိုလို့ရှိရင်လေပကြီးကားတစ်ချက်ကတက်ဝင်လှုပ်ရှားနေတယ်လို့ခံစားရတာရှုခင်းနေရလေတကယ်ကိုလှတာပြီးတော့လေပင်လယ်ရေရလဲလေစိမ့်နေရပဲနေ့လယ်စာစားချိန်ရောက်သွားပါပြီသူ့မှာကျွေးရတော့ပင်လယ်စာတွေကိုအဓိကကျွေးတာအစားအစာတွေကလေလက်ဆက်တယ်စားလို့လဲကောင်းပါတယ်ဘိုက်ဆဆာနဲ့စားလိုက်တာဘိုက်ကိုတင်းသွားတာပဲဒီလိုမျိုးကြောက်တောင်တွေကိုလည်းအနီးကပ်တွေ့ခဲ့ရတယ်ဒါကတော့ဒီဒေသမှာပဲရှိပါတယ်ဆိုတော့ရိုးရာချင်းအောင်လှီပါပဲဒီလေကြီးတွေကိုလေဒေသခံအမျိုးသမီးတွေကကျွန်းကျွန်းကျင်ကျင်လှော့ခတ်ကြတယ်တကယ်ကိုပဲတန်မာပြီးတော့ချစ်စရာကောင်းတဲ့သူတွေပါအခုသွားနေတာကကြတော့ရေပေါ်ရွာလေးကိုသွားနေတာပေါ့နော်ဒီရွာလေးကကြတော့ကြောက်ဆောင်တောင်တွေကြားတဲ့ပင်လယ်ရဲ့အလဲကောင်မှာရှိနေတာပေါ့သူကကြတော့တဘာဝကပေးထားတဲ့အကာအကွယ်နဲ့တည်ရှိနေတဲ့ရွာလေးပေါ့နော်လှိုင်းတန်လေတန်တွေကနေခိုလုံညာနေရလေးပေါ့နော်ဒီမှာမွေးပြီးဒီမှာပဲကြီးပြင်းလာကြတဲ့မိသားစုတွေဆိုတော့လေပင်လယ်ပင်ကြီးနဲ့အဟဇာတက်ဖြစ်အောင်နေထိုင်တတ်ကြတယ်အင်ဂျီကတော့အများကြီးမရှိတော့ဘူးအရင်တော့ကတော့အင်ဂျီများတယ်ပြောတယ်အခုနောက်ပိုင်းတော့အင်ဂျီကနည်းသွားပြီဒီနေရာလေးကိုလာရောက်ခြင်းကလေပင်လယ်ပြင်နဲ့အတူတကွာရှင်တဲနေထိုင်နေတဲ့သူတို့တွေရဲ့ဘဝတစ်စိတ်တစ်ပိုင်းကိုအနှဲငယ်ပေါ့နော်သိရှိခံစားရတာပေါ့ဒါကတော့ဒီရွာဘက်ကနေပြန်ပြီပေါ့နော်ရွာကနေအပြန်အခုပြန်နေကြတာရှုခင်းနေရတော့လေအရန်လှတာဂူကြီးတဲ့ကိုလည်းလေဝင်ကြည့်လိုက်ကြသေးတယ်ဂူအပြင်ဘက်ကနေကြည့်လို့ရှိရင်မြင်ရတဲ့မြင်ကွင်းအပေါ်စီးကနေလှမ်းမြင်ရတာပေါ့နော်ရှုခင်းနေရတော့လေတကယ်ကိုရင်သက်ရှုမောပဲအစာပြေပေါ့နော်ဘုတ်ကနေကျွေးတာအခုကတော့ပြန်နေပြီပေါ့ပြန်လမ်းမှာရိုက်ထားတဲ့ရှုခင်းနေစိတ်ကန်းကိုပြန်ရောက်ပါပြီမနက်အစောကြီးတွေကသွားလိုက်တာအခုညနေဆောင်မှပဲပြန်ရောက်တော့တယ်တကယ်ကိုမမေ့နိုင်စရာခီးစဉ်လေးပါပဲတကယ်လို့ BNN ကိုသွားမယ်ဆိုလို့ရှိရင်တော့ဟာလုံဘေးကိုတစ်ခေါက်လောက်သွားဖို့အကြံပေးချင်ပါတယ်ဟာလုံဘေးရဲ့တနေ့တာခီးစဉ်ကတော့ဒီနေ့ကနေပြီးတော့မှနှုတ်ဆက်လိုက်ပါတယ်အားလုံးဘိုင်ဘိုင်